မြန်မာနိုင်ငံရဲ့ကံကြမ္မာကိုပြတ်ထန်းတတ်မှတ်မဲ့2015ခုနှစ်ပါတီစုံအထွေထွေရွှေကောက်ပွဲကြီးကိုနိုင်ငံအနှံ့တိုင်းဒေသကြီးပြည်နယ်တည်တည်ရှိမဲယုံများမှာဒီကနေ့နိုဝင်ဘာလ10ရက်နေ့မနက်6နာရီအချိန်ကစတင်ခဲ့ပြီးတဲ့နောက်တည်ငြိမ်အေးချမ်းစွာနဲ့ပြီးဆုံးခဲ့ပြီဖြစ်ပါတယ်။အခုရွှေကောက်ပွဲမှာမဲဆန္ဒရှင်ပြည်သူများရဲ့စိတ်ပါဝင်စားမှုဆန္ဒမဲပေးမှုများမှာလည်းရခိုင်ရွှေကောက်ပွဲထက်ပိုမှုများပြားလာပြီးတော့ဒီကနေ့ရွှေကောက်ပွဲကျင်းပတဲ့နေ့မဲယုံတည်တည်ရဲ့ရှေ့မှာတော့မဲယုံမဖွင့်လမီမနက်9နာရီကျော်အချိန်ကလေးကစတင်ပြီးတော့တန်းစီဆောင်ဆိုင်ခြင်းစနစ်တကျပါဝင်ပြီးမဲပေးခြင်းတို့ပုံမှန်မြင့်တက်လာတာကိုလည်းတွေ့ရပါဗျ။ရွေးကောက်ပွဲမှာဆန္ဒမဲပေးခဲ့ကြတဲ့မဲဆန္ဒရှင်ပြည်သူများကအခုရွေးကောက်ပွဲမှာရခင်နှစ်များထက်ပုံမှန်စိတ်ကြေနပ်စွာမဲပေးနိုင်ခဲ့ခြင်းများလည်းရှိခဲ့ပြီးတော့နိုင်ငံရဲ့အနာဂတ်အတွက်နိုင်ငံသားတာဝန်ကြီးပြွန်စွာထမ်းဆောင်နိုင်ခဲ့ကြောင်းသူတို့ရဲ့ပြောကြားချက်များရသိရပါဗျ။မဲယုံပိတ်ချိန်ညနေ၄နာရီအချိန်မှာတော့အချို့မဲယုံများမှာဆန္ဒမဲပေးမှုများမပြီးစီးသေးပေမဲ့လည်းဆန္ဒမဲပေးသူများအနေနဲ့မဲယုံပြည်ဝင်တွေမှာရောက်ရှိနေမယ်ဆိုရင်တော့ဆက်လက်မဲပေးခွင့်ရမှာဖြစ်တယ်လို့သိရပါပါတယ်ရှင်။